အလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပေးတဲ့အောင်းလမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့နာမည်ကျော်အားကစား Channel လေးဖြစ်တဲ့ Banjaqoe ရဲ့ပေါ်ပြချက်ရာ Sorry Arabia က Tottenham Hotspur ရဲ့အသင်းကောင်းဆောင်ဟျွန်မင်းဆွန်ရဲ့ Man City ရဲ့ကွင်းလယ်ကစားမ Kevin De Bruyne နဲ့ Liverpool ရဲ့စူပါစတာ Mohamed Salah တို့3-6ကိုဆောင်းရသည်နဲ့လူရသည်မှာ Jordi Brulee ရဲ့နံပါတ်1ပြတ်မှတ်ဖြစ် Hashi Tares ဆိုပြီးတော့ပေါ်ပြထားတယ်လက်ရှိပါစော်ဒီဘက်ကငွေ3ခွေအနည်းနဲ့စောင်းရတီတို့ရီယာတီအတွက်ပါယူရို1.3ဘီလီယံတိသုံးဆွဲခွင့်ရရှိထားတာပါစော်ဒီပရိုတီကမိုရီနိုရဲ့အပြောင်းအရွှေ့အပီးတပ်ဖို့ပြီးတဲ့အချိန်မှာအေရှားဘက်အတင်းတွက်မိုရီနိုအပြင်အခြားအခြားသောကစားမားတွေကိုခေါ်ယူပေးဖို့ပြင်ဆင်ထားတယ်အေရှားဘက်ရဲ့အတင်းကောင်းဆောင် အေဗာဘနီကာကအချီနားကိုပြန်သွားတဲ့အထွက်ကစားမအချိုအားနေနေတဲ့အချိန်မှာမိုရီညိုတွေ့လဲကစားမတစ်တီခေါ်ယူပေးဖို့ရှိတဲ့ကြောင်းပေါ်ပြလာပါတယ်။ရီယယ်မက်ထရစ်ကအတင်းအထွက်ခွာဖို့ပြင်ဆင်နေတဲ့လူကမိုးတွေ့နေရာမှာအစားထိုးမဲ့သူတွေကိုရှာဖွေနေပါတယ်။မက်ထရစ်အနေနဲ့လူကမိုးတွေ့နေရာမှာထိတ်တန်းကွင်းလဲကစားမ၂ယောက်ကိုជីနေသူလို့လက်ရှိမှာတော့ထူပတ်က မူရိရဲ့စာချုပ်သက်တမ်းထပ်တိုးမှုမသေးကြတဲ့အတွက်တေကြပေါအစားထိုးမဲ့သူကိုလာမဲ့နှုယာတီမာခေါ်ယူဖို့ပြင်ဆင်မယ်လို့ဆိုပါတယ်။ရီယယ်မက်ထရစ်ကသရိုးရဲ့ခန်စင်ပိုင်အတွေ့ပြည်တိကလပ်လီယရဲ့နောက်ခံကစားသမားယူရိုဆိုတဲ့ချက်တေးလေးကိုစိတ်ဝင်စားနေပါတယ်။အသက်18နှစ်ပဲရှိတဲ့ဒီနောက်ခံကစားသမားကို မက်ထရစ်ကာသူ့ရဲ့ဘောနောက်ခံလူတွေအကြီးအကျယ်ပြစ်မှတ်ထားတာဖြစ်တယ်။လီဗာပူးကလည်းအသက်အရွယ်ကြီးမြင့်လာတဲ့ဗာဂျယ်ဖန်တိုက်เนี่ยမှာအစားထိုးချင်တာဖြစ်ပေမဲ့ယတီကလပ်ကတော့သူ့ရဲ့နောက်ခံသားပေါကိုရိုချေးငွေပေါင်း95တန်းထိတတ်မှတ်ထားတာလည်းဖြစ်တယ်။နာချိုကတော့ကိုပါဒရီပွဲစဉ်မှာအက်ထလက်တီကိုမက်ထရစ်ကိုရှုံးနေခဲ့တဲ့အရှုံးကတကယ်ကိုခံစားရတဲ့အရှုံးမျိုးဖြစ်တယ်လို့ဆိုလိုက်တယ်။သူ့တို့အ팀အကောင်းဆုံးကစားနိုင်ခဲ့ပေမဲ့ weapon နေတဲ့အချီနေကပဲဒီဘွဲကိုရှုံးနေကြတာဖြစ်လို့တို့ရဲ့အမား recovery ပဲဒီကူကအတုံးချသွားကြတာဖြစ်တယ်လို့ဆိုခဲ့တယ်တို့အနေနဲ့အိုက်ဖလာဆုံရှုံသွားပါပဲလက်ဂျန်လာလီဂါနဲ့ချန်ပီယံလိပြိုင်ပွဲမှာအောင်မြင်မှုရဖို့ ဘားစ so ba e ီလိုဆူလိုက်ပါတယ်ဘာစီနားအသင်းရဲ့နောက်ခံလူရိုနယ်အာရူဟိုကပြီးခဲ့တဲ့လိုရာတီတုံးကအဲရစ်တန်ဟာရဲ့မန်ချက်စတာယူနိုက်တက်အသင်းနဲ့အပြောင်းအရွှေ့အတွက်စကားပြောခဲ့ကြတဲ့အကြောင်းဝန်ခံခဲ့တယ်ယူနိုက်တက်ကသူ့ကိုစိတ်ဝင်စားခဲ့သလိုသူကလည်းမန်ချက်စတာယူနိုက်တက်နဲ့စကားပြောဆိုခဲ့တာဝန်ခံခဲ့တယ်ဒါလက်ရှိမှာတော့ဘားစီနားကသူ့ရဲ့နောက်ခံလူရိုနယ်အာရူဟိုကိုယူရိုတန်တရားသတ်မှတ်ထားပေမယ့်အာရူဟိုကတော့လက်ရှိနေထိုင်ရာမနစ်ကယောလက်ရှိအခြေရှိဘယ်အသင်းကိုမှပြောင်းချင်တဲ့အစီအစဉ်မရှိတဲ့အတွက်အသင်းမှာဆက် นี่น่ะဖြစ်သလိုသူ့အနေနဲ့လည်းအသင်းကထွက်ခွာဖို့အစီအစဉ်ရှိပੂလို့ဆိုလိုက်ပါတယ်ဘာစီလိုနာအသင်းရဲ့နောက်ခံလူဟောင်းဂျူလီယန်ဘယ်လ်တီပေါ့လေဘရာဇီးနောက်ခံလူဂျူလီယန်ဘယ်လ်တီဟာ၂၀၁၆ခုနှစ်ချန်ပီယံလိဂ်ဖိုင်နယ်မှာအနိုင် கோ တွင်းခဲ့သူဖြစ်တယ်သူကတော့အခုရူဖီမာဂွက်စ်ရဲ့လက်ထောက်နည်းပြဖြစ်ဘာစီလိုနာလူငယ်အသင်းမှာတာဝန်ယူမှာဖြစ်ပြီတော့ကလပ်အသင်းမှာပြောင်းလဲလက်တွဲလှုပ်ဆောင်နေသူလည်းဖြစ်တယ် Newcastle United ရဲ့타이 सेन မူကာလာဝဆင်ကို Atletico Madrid က ያ တိကုန်ထိအငားနဲ့ခေါ်ယူဖို့ကြံနိုင်ခဲ့တယ်ကာလာဝဆင်ကအလာဆနာအီဆယ်ရဲ့အရန်ဖြစ်နေတာဖြစ်ပြီးတော့ Newcastle အသင်းရှိကနေ ဒီကူကကန်လိုင်းခဲ့ပေမဲ့ယူကာဆေးကပေးချခဲ့တာလည်းဖြစ်တယ်။ဘာယျမြူနစ်ကတော့ခီရင်ထရပီယာရဲ့အပြောင်းအရွှေ့ကိုလုံးဝလက်မလျှော့သေးဘူးလို့ဆိုလိုက်တယ်။ထရပီယာကိုယူကာဆေးကမယောင်းဘူးလို့ဆိုထားတိတိုင်အောင်ဒုတိယအကြိမ်ကမ်းလှမ်းမှုထပ်မံပြုလုပ်ပြီးတော့အင်္ဂလန်နောက်ခံလူကိုခေါ်ယူဖို့ပြင်ဆင်သွားမှာဖြစ်တယ်လို့ဆိုလိုက်ပါတယ်။ AC မီလန်အသင်းကအဆူဗီလာမှာအငှားသွားကစားနေတဲ့ဘာစီလိုနာနောက်ခံလူကလင်ဘီလွန်ဂလက်ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်။လွန်လက်ကလက်ရှိမှာ United America သူ့ကိုဆက်ထိန်ထားဖို့ကြိုးပမ်းပေမဲ့ ဘီလန်ကအတူကိုအပိသက်ခေါ်ချင်နေတာလည်းဖြစ်တယ်မန်စီးတီးနေနဲ့ဘိုင်ယယ်လီဘာဂူဆင်ရဲ့လူငယ်ကစားမလာ foreign risk ကိုအပိသက်လူချင်းပေးရင်ယူရို330ကျမယ်လို့လီဘာဂူဆင်က3ပြလိုက်တယ်အသက်20ရွယ်ရှိတဲ့ဂျာမန်ကွင်းလယ်ကစားမားက2023ခုဇာကျုပ်ဂျန်ရှိတာဖြစ်ပြီးတော့မန်ချက်စတာစီးတီးကသူ့ကို ကိုဂျီနေတဲ့အတွက်လီဘာဂူစင်ကပြောင်းရွှေ့ခြေတက်မှတ်ပေးထားတာပါဘာစီလိုနာသင်းရဲ့အားကြဲ့ထရိတ်တာတီကီဘန်စတင်းကတော့ဗာပြောလဲဆိုအော့စကာပိုကမနစ်ကလူငယ်ပြိုင်ပွဲတွေမှာအရန်ချေဆွမ်းပြတဲ့ကစားမားတယောက်ဖြစ်တဲ့အတွက်ဂွာဒီယူလာကိုသူတို့အသိပေးခဲ့ကြောင်း အဲ့အတွက်ကြောင့်ဂွာဒီယိုလာကလည်းအခုနောက်ဆုံးမှဒီဇာမားလေးကိုပထမအတင်အတွက်ရွေးချယ်ခဲ့ပြီးတော့လက်ရှိမှာဒီဇာမားလေးရဲ့စွမ်းဆောင်ရည်ကိုမြင့်တက်ရပြီးဖြစ်ကြောင်းဂွာဒီယိုလာကဝန်ခံခဲ့ပါနဲ့။ Harry Maguire အပါဝင် Manchester United ရဲ့နောက်ခံလူအချို့ကထွက်ရဖို့ရှိပါတယ်။ရာဒီကုံမှာအပြောင်းလဲတွေအများကြီးလုပ်မဲ့ United က Maguire ကိုထပ်မံရောင်းချဖို့ပြင်ဆင်တော့မှာဖြစ်လို့တစ်ဖက်မှာတော့ Raphael Varane နဲ့ Juni Evan တို့ကိုလည်းထွက်ခွာခွင့်ပေးပြီးတော့ Everton ရဲ့နောက်ခံလူ Braywell အပါဝင် Matthias Dilit နဲ့အ ကိုလိုကိုထပ်ပြီးချိုးပါမယ်လို့ဆိုလိုက်ပါတယ်မန်ယူနိုက်တက်ကတော့သူရဲ့တောင်ပံကစားမအန်ထရီကိုအငမ်းဆုံးယောက်ချနိုင်ဖို့ကြိုးစင်လေးရှိတယ်။ပြောင်းရွှေ့ဈေးယူရိုတန်းတရာတိပေးထားပြီးမှတောက်လျှောက်ယုံကံရတဲ့အန်ထရီကိုမန်ချက်စတာယူနိုက်တက်ကအန်ထရီမာရှယ်ကဲဆိုလာစားရည်များပြီးကာလာရှိချာအသင်းမှာဆက်ရှိမဲ့အနေထားမျိုးကိုမလိုအပ်တဲ့အတွက်အန်တိုနီကိုယောက်ချမှာဖြစ်တယ်လို့ဆိုလိုက်တယ်။လက်ရှိမှာတော့ကလပ်ဘက်ကအန်တိုနီကို အပြောင်ဆွေသူကကလန်လာရီကလမိုဒီကိုလက်ခံစဉ်းစားတော့မှာဖြစ်တယ်လို့ဆိုပါရယ်အရီတန်ဟာကစောင်းရတီမှာသူတို့ရဲ့တိုက်စစ်ပိုင်းသွဲ ISG လူငယ်ကစားမဘိုပီကိုစိတ်ဝင်စားလျက်ရှိတယ်ဒီစားမလေးကအသက်22နှစ်ရှိပြီးတော့တန်ဟတ်ကိုယ်တိုင်သဘောကျသူဖြစ်ပြီးတော့ပေါင်တန်40လောက်နဲ့ရနိုင်ဘူးအရီတန်ဟာတို့ကပြတ်မတ်ထားနေတာပါအာစနယ်အသင်းရဲ့တောင်းမေကစားမပကာယူဆာကာကလီဗာပူးကိုအဖီကက်ပွဲမှာရှုံးနိမ့်သွားခဲ့တဲ့ရှုံးနိမ့်မှုကပဲအခုပရီးမီးယားလိမှာ နိုင်ပွဲတွေတ e ော့ပြောင်းလဲတော့なっတရဖြစ်ခဲ့တယ်လို့ဆိုလိုက်တယ်ရလတီဇတိုက်ဆိုနီယာကနေခရစ်စယ်ပယ်လစ်ကိုကူပြောင်းနိုင်ခဲ့တဲ့အပီမှာအဲ့နိုင်ပွဲအချိန်ကိုသူတို့ဆက်ယူသွားမှာဖြစ်သူလီဗာပူးအရှုံးကပဲကစားမားရီရဲ့မကန်ကျင်စိနေ အိမ်ပွဲအတွက်အထူးအခောက်ကူဖြစ်ခဲ့တယ်လို့ဆိုလိုက်ပါတယ်။အာဆင်နယ်အသင်းကတော့ရီယယ်ဆိုစီဒက်ရဲ့ကွင်းလယ်ကစားသမားစူပါမန်တီကိုတောင်းလျှောက်စောင့်ကြည့်နေစေဖြစ်ပါတယ်။ဂျီဆာမားကယိုဂျီဆာချိုပေါင်း53တန်ရှိပြီးတော့မြောက်လက်တန်ကလပ်အသင်းကလာမဲနူယာတီမာပါတီထွက်ခွာသွားရင်အစားထိုးဖို့ရည်ရွယ်ထားတယ်လို့ဆိုလိုက်ပါတယ်။အာဆင်နယ်ကဟောရက်စ်ကိုအငားချထားတဲ့နူနိုထပါရက်စ်ကကစား권မရတဲ့အတော့မာဆေးကိုပြောင်းချင်ကြောင်းပြောလိုက်ပါတယ်။မာဆေးအသင်းကသူ့ကိုစိတ်ဝင်စားပြီးတော့နောက်တစ်ကြိမ်အငားနဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ် လီဗာပူးတီးရဲ့နီးပြာရာဂန်ကလော့ကာ၊လူဝစ်ဒီယက်တရားအခုလက်ရှိမှာသူရဲ့ပုံစံကောင်းကိုတပြေးပြေးနဲ့ပြန်ရပြီလို့ဆိုလိုက်ပါတယ်။အစောပိုင်းတုန်းကတောင်းလျှောက်ရုံကန်ရလို့ဝေဖန်ခံရတဲ့လူဝစ်ဒီယက်ကပုံစံကောင်းကိုပြန်လဲရှာထွေးလာပြီဖြစ်တယ်လို့ဆိုလိုက်ပါတယ်။လီဗာပူးအနေနဲ့အခုလောလောဆယ်မှာအာဆင်နယ်တ ார்க က်ဖြစ်တဲ့ဇူပါမန်တီအပါအဝင်အခြားကစားသမားဖြစ်တဲ့မီကယ်မူရီနိုတို့နှစ်ယောက်စလုံးကိုជីနေပါဗါတယ်။ရာဂန်ကလော့ကာနွေရာသီတွက်အထူးကြီးဝေတာဖြစ်ပြီးတော့ ကိုလေပိုင်းကိုအားပြစ်ချနေတာလည်းဖြစ်တယ်။ Tottenham Hotspur အသင်းရဲ့နောက်ခံလူ Bandevis ကို Leeds United ကဆွဲဝယ်စားလေးရှိပါတယ်။ Bandevis ကရာသီကုန်မှာစပါအသင်းနဲ့လမ်းခွဲနိုင်ပွဲရှိတဲ့အချိန်မှာ Leeds ကသူ့ကိုခေါ်ချနေတာဖြစ်တယ်။ Leeds ကစပါအသင်းကနေကစားမ2ယောက်ခေါ်ယူထားပြီးမှနောက်ထပ်ကစားမတယောက်ကိုထပ်မံခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။ Tottenham ဟာတစ်ချိန်တည်းမှာပဲ Mochangla Bay ရဲ့ဂျပန်နောက်ခံကစားမဖြစ်တဲ့ Itakura ဆိုတဲ့ကစားမကိုလူချင်းနေပါတယ်ဒီကစားမကို လီဘာပူးနဲ့အပြိုင်ကြည့်နေတာဖြစ်ပြီးတော့၂၆နှစ်ွယ်ရှိတဲ့ဂျပန်နောက်ခံလူက၂၀၂၆မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးတော့သူ့ရဲ့ရိုးကြီးစာချုပ်နဲ့စပန်းစ်ကခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။ချယ်ဆီရဲ့ကွင်းလယ်ကစားမားဂျိုဘီမီခေးကကလပ်အသင်းအနေနဲ့အရန်များပြောင်းလို့တဲ့ကစားမားအင်အားကိုရှိုးချဖို့လို့အကြောင်းအသင်းရဲ့တောင်းဆိုသူတွေကိုတိုက်တွန်းလိုက်ပါတယ်။အသင်းမှာပူရှင်နေပြီးမလိုအပ်တဲ့ကစားမားပေါင်းများစွာနဲ့ချို့လူငယ်ကစားမားတွေကိုကြောင်းချဖို့လို့အကြောင်းဆိုပြီးတော့ကလပ်အသင်းဘက်ကအပြောင်းလဲတွေလုပ်ဖို့ အတဲလို့ဆိုပါတယ်첼시팀နေနေလက်ရှိမှာတော့ Kai Waka Pital ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်ဆောင်တန်အသင်းမှာကစားနေတဲ့အင်္ဂလန်လူငယ်နောက်ခံကစားမကို첼시ကစိတ်ဝင်စားဆိုဆောင်တန်ကလည်းရောင်းချနေတာဖြစ်တယ်ဒီကစားမကိုစိတ်ကတော့ပေါင်တန်30လောက်အထိတ ார்க က်ထားနေတာဖြစ်ပါတယ်첼시က FFP ပြဿနာကြောင့်လက်ရှိမှာ Konan Klaga ကိုမဖြစ်မနေရောင်းချရဖို့ရှိတယ်ပိုချီတီနိုကအသင်းမှာဆက်ထားစီခြင်းမင်းမင်း Konan Klaga ကိုတကယ်လို့များကလပ်ဘတ်ကကစားမအသင်းခေါ်ယူမယ်ဆိုရင်ရောင်းထုတ် ပြာမအရေးနဲ့ရင်းဆိုင်နေရတယ်လို့ဖော်ပြထားပါတယ်ခရစ္စတီးယန်ပယ်လစ်စ်ကတော့မန်ချက်စတာယူနိုက်တက်ရဲ့နောက်ခံလူအောင်ဝမ်ပစကာကိုပြောင်းလို့ခြင်းနေသလိုဝက်ဆန်ယူနိုက်တက်ကလည်းလူချင်းောင်း ᓱ လိုက်တဲ့မိုက်ကယ်အိုလီဆေးနဲ့အလဲထက်လုပ်နိုင်ပွဲရှိတယ်ဆိုတဲ့သတင်းလေးနဲ့အတူပယ်လစ်စ်ကစိတ်ဝင်စားတဲ့အချိန်ဝမ်ပစကာကိုဝက်ဆန်ကလည်းလူချင်းနေတာနဲ့ပြစ်တယ်အဒီဖာကတော့အေဗာတန်အသင်းရဲ့ကွင်းလယ်ကစားမတခိုရီကိုကလန်ပိုလုပ်နေပါတယ်ဂျ ెర ကာအေဗာတန်အသင်းရဲ့ကွင်းလယ်ကစားမကိုသဘောချပြီးတော့သူတို့ရဲ့တွင်လေက ဟန်တာဆင်ရမာအစားထိုးချနေရတယ်ဖြစ်တယ်ယူကာဆေယူနိုက်တက်ကလည်းလီဗာပူးစိတ်ဝင်စားနေတယ်အက်တလန်တာအသင်းရဲ့ဘရာဇီးလူငယ်ကစားမအက်ဒစ်ဆန်ကိုလူချင်းနေပါတယ်25နှစ်ွယ်ရှိတဲ့ဒီကစားမကအက်တလန်တာကနေထွက်ခွာဖို့ပြင်ဆင်နေတဲ့အတွက်ယူကာဆေယူနိုက်တက်နီးပြအဒီဟောင်းကစိတ်ဝင်စားနေတာဖြစ်ပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအသတင်းပါအလုံးချင်းကြည့်ကြပါမယ်